ဟွန်ချန်နယ်ကိုကြည့်ရှုနေကြတဲ့မိတ်ဆွေများလို့မင်္ဂလာပါခင်ဗျာဟွန်ချန်နယ်ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေနဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလည်းရှိပါတယ်ကျွန်တော်တို့ဗမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီဘက်ဇွန်လ28ရက်ကနေပြီးတော့ဇူလိုင်လ4ရက်နေ့အထိဗုဒ္ဓဘုရားမွေးဖွားသူများဗုဒ္ဓဘုရားသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတပတ်အတွင်းမှာတော့ဗုဒ္ဓဘုရားမွေးဖွားသူတွေဟာကျွန်တော်တို့မထင်မဖန်းနဲ့အောင်မြင်မှုအထွတ်ထိပ်ကိုရောက်တဲ့ရက်တွေဖြစ်ပါတယ်အောင်မြင်မှုအထွတ်ထိပ်ကိုရောက်သွားမယ်ငြိုးရအောင်မြင်မှုတော့မဟုတ်ကျွန်တော်အထွတ်ထိပ်ကိုရောက်သွားမယ်ကိုပြင်းအစင်းမြင့်တဲ့အောင်မြင်မှုကိုရောက်သွားမယ်ရက်တွေဖြစ်တယ်ဒါနဲ့လည်းရှောင်မဲလို့မရတဲ့ကျွန်တော်တို့မကောင်းတဲ့အရင်နှမိတ်တွေနောက်ကကပ်ပါလာတတ်တာတော့တတိထားရမယ်တခုဆိုတော့အောင်မြင်တဲ့နောက်ကဒုက္ခပါလာတတ်တာတော့ကျွန်တော်တို့တတိထားရမယ်အဲ့လိုမျိုးပဲမကောင်းတဲ့အရင်နှမိတ်တွေပေါင်းဆက်လာတတ်တာတော့ကျွန်တော်တို့တတိထားဖို့လိုတယ်ခရုဆိုင်ဖို့လိုတယ်အဲ့တော့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အဆိုးတွေကအကောင်းတွေကနေအဆိုးအကောင်းပြောင်းလဲပြီးမြန်တတ်တယ်အဆိုးအကောင်းလေးကျွန်တော်တို့အချင်းချင်းလေးဖြစ်တတ်တယ်ဆိုတော့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာကျွန်တော်အဟောင်းတွေစွန့်နေဆိုရင်အစ်စ်တွေဝင်မယ်တခုပစ္စည်းတွေကျွန်တော်အဟောင်းတွေစွန့်ပလိုက်တယ်ဆိုရင်အစ်စ်ဝင်မယ်အဲ့တော့ကားအဟောင်းကျွန်တော်ပြန်ရောင်းပလိုက်မယ်ဆိုရင်ကျွန်တော်အစ်စ်ဝင်မယ်ပေါ့နော်အဲ့တော့တိုက်ရင်အဟောင်းရှိတယ်ဆိုရင်ကျွန်တော်ပြန်ရောင်းလိုက်မယ်ဆိုရင်အစ်စ်ဝင်မယ်ရက်တွေအဲ့လိုမျိုးပဲချစ်သူတွေဆိုရင်လည်းချစ်သူအဟောင်းစွန့်လိုက်မယ်ဆိုရင်ကျွန်တော်အစ်စ်ပြန်ရတဲ့ရက်တွေတော့ဖြစ်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာကျွန်တော်အရေးကြီးတဲ့ကိစ္စတွေတူတင်ကိုတင်ကိစ္စပဲဖြစ်ဖြစ်ငွေကြီးကိစ္စပဲဖြစ်ဖြစ်အလုပ်ကိစ္စပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့စတင်လုပ်ကိုင်ပြောဆိုမယ်ဆိုရင်တော့ကျွန်တော်အချိန်အဟုန်နဲ့လုပ်မယ်ဆိုရင်အောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာဗုဒ္ဓဘုရားမွေးဖွားသူတွေအတွက်ဘာရီနဲ့ပတ်သက်ရင်အကျိုးရှိလဲဘာရီနဲ့ပတ်သက်ရင်ကောင်းလဲဆိုတော့မြေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးတွေဖုန်းတို့ပရိဘောဂပစ္စည်းတို့ကျွန်တော်ပဲတို့ပြောင်းတို့ပညာရေးဘာသာရေးတင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေထီးတို့ဖနက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းဓာတုပိဒါပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်တုပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေဒဏ်ဝန်တန်ဝန်နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေကိုလုပ်မယ်ဆိုရင်တော့ဒီလိုရမျိုးတွေမှာထူးထူးခြားခြားအဆင်ပြေအောင်မြင်မဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေတော့ကျွန်တော်တို့အစဉ်ပြေအောင်မြင်ပြီးဘယ်ကိစ္စတွေကိုကျွန်တော်တို့တတိထားရလဲဆိုတော့ကြောင်းနဲ့ပတ်သက်တာမျိုးကားနဲ့ပတ်သက်တာမျိုးကွန်ပျူတာကင်မရာနဲ့ပတ်သက်တာမျိုးကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တာမျိုးအသီးနှံတွေနဲ့ပတ်သက်တဲ့ကိစ္စမျိုးရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးခီးသွားပြီးလုံးအောင်မဲ့ကိစ္စမျိုးအတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စမျိုးအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့တတိထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြောတဲ့ကိစ္စလေးတွေကိုတတိထားပြီးလောက်ကန်ဆောင်ရွက်မယ်ဆိုရင်တော့ကိုယ်တက်တာမယ်တတိမထားဘဲနဲ့ခုနကပြောတဲ့ကိစ္စလေးကိုလောက်ကန်ဆောင်ရွက်မယ်ဆိုရင်တော့မောင်မြူးဖြစ်တတ်တယ်စိတ်နှောက်ရဖြစ်တတ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာဗုဒ္ဓဘုရားမွေးဖွားသူတွေဟာတခုရောင်းကျင်တဲ့ပစ္စည်းတွေရှိလို့တခုရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောက်ထွက်ဆိုပြီးကျွန်တော်ကြိုင်းငါးသီးတစ်လုံးကြိုင်းငါးသီးကြီးကြီးသေးသေးစိမ့်စိမ့်မဲ့မဲ့ကြိုင်းငါးသီးဖြစ်ဖို့လိုတယ်အဲ့တော့ကြိုင်းငါးသီးတစ်လုံးနဲ့ကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေကိုတို့အထိရိုက်ခေါက်ပေါက်ပေးမယ်ဆိုရင်ကိုရောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောက်ထွက်စေပါလေခင်ဗျာအဲ့တော့ဒီလိုရမျိုးတွေမှာတော့အိမ်တော်ရဲ့အခြေအကျိစ္စနဲ့ပတ်သက်ရင်တော့ရှင်းလေးစရာရက်တွေဖြစ်ပါတယ်အကျိုးဝေးကံကောင်းစေတဲ့ခဏနံပါတ်တွေတခုခဏနေသုံးမှုခဏနေရွေးချယ်မှုကားဝယ်တဲ့ခဏသုံးဖို့ပဲဖြစ်ဖြစ်ကျွန်တော်အိမ်ဝင်ကဏ္ဍသုံးနာပဲဖြစ်ဖြစ်ဖုံးဝင်ကဏ္ဍသုံးနာပဲဖြစ်ဖြစ်တခုကဏ္ဍနံပါတ်တွေဒီလိုရမျိုးတွေမှာရွေးချယ်ပြီးသုံးမယ်ဆိုရင်တော့3905ဆိုတဲ့ကဏ္ဍနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျွန်တော်ဘာသတိထားရလဲဆိုတော့သွားနာတာသွားကြိုက်တာသွားနဲ့ပတ်သက်တဲ့ယောဂဝိညာဉ်လေးတွေတော့သတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာကို့ပါအခိုင်ညာရှိလို့မကောင်းတဲ့ကိစ္စတွေကြည်ကျင်လို့ကို့ရဲ့အခိုင်ညာတွေကြည်ကျင်လို့ဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့တရား20သားကြမ်းနေစေတော့ကျွန်တော်တို့စီးနေတဲ့ခြေတွေကိုမျှော်ပြီးဆူတောင်းလိုက်မယ်ဆိုရင်ကိုယ့်ရဲ့အခိုင်ညံ့တွေကြည်သွားမဲ့ရက်တွေဖြစ်ပါတယ်ဗုဒ္ဓဘုရားမွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ